နော် slow motion နေရာတွေဆိုရင်ဒါ highlight quality တကယ်ဟိုဒီတော့ထိတယ်ကွာနော် music နဲ့တော့ထိတယ်တခုတော့ကျွန်တော်လေးဟိုဒီဒီဘက်လက်ကကျွန်တော်လက်ကလေးလို့ပူတယ်လို့ဖြစ်နေတယ်လားအရင်ကတော့ကျွန်တော်ရင်နွေးအိုးတွေပါရပူကိုကင်ပြီးလို့ပူလို့ဖြစ်နေတာအခုခင်ဗျားတို့ကကြည့်ပြီးတော့